ဟုတ်ပါရဲ့မာရီကိုစကားပြောပြီးဆိုတော့နံပါတ်1ပါပြောရလို့သိတာမင်းကြပါမင်းကြပါဟုတ်လို့လို့သလားဟုတ်တော့ဟုတ်တော့ဒီကနေ့ကဒီကနေ့ညစောပါဘယ်တော့ဒီကနေ့ဆိုတော့ဘာလို့ဆိုလို့ရလဲ စိတ်ကောင်းတယ်ရံမဖြစ်နေတဲ့အကြောင်းတရားမနာလို့မဖြစ်နေတဲ့အကြောင်းတရားမတိုက်တာဘူးမဟုတ်ဘူးတကယ်တော့လေမနာလို့မဖြစ်တာလေရံဖြစ်ရင်လည်းစိတ်ကောင်းရင်လည်းပြဿနာမဖြစ်ဘူးတကယ်တော့ပြဿနာဆိုတာရှေ့ရမှာပဲဒီပြဿနာကိုဖြေရှင်းနိုင်ရမယ်ပေါ့နော်စိတ်ကောင်းတယ်ရံဖြစ်တယ်ဆိုတာဒါတော့သဘာဝပဲဒီစိတ်ကောင်းတယ်ရံဖြစ်တဲ့ဟာကိုမဖြေရှင်းနိုင်ဘူးဆိုရင်အဲ့ဒါဆိ
အခုအန်ဒီသိထားမိတယ်ဗမာစကားမှာဆိုလို့ရှိရင်တကယ်တော့ဗမာစကားမှာ sorry ဆိုတာမရှိဘူးနော်ဟုတ်ဟိုတောင်းမှပါတယ်ဆိုတာတောင်းမှပါတယ်ဆိုတာအခုပြောတယ်ဆိုရင်ဒါ sorry နဲ့မတူဘူး sorry ဆိုတာမရှိဘူး sorry ဆိုတာမရှိဘူးဆိုတော့ဘာလဲဆိုတော့မှတ်သားရပြီဆို sorry ပြောတယ်ဆိုတဲ့အဓိပ္ပာယ်ကဟိုဥမာတယောက်ကိုတိုက်မိရင်ဒါမှ sorry လို့ချက်ချင်းပြောလိုက်တာကျွန်တော်တိုက်လိုက်ပါတယ်ဆိုတော့ပေါ့နော်ကျွန်တော်အမှားဆိုတာဝန်ခံတယ်ဗျာအမမရဲ့တိုက်မြင်တယ်ဘာမှမပြောဘူး။ဘာအနိပြောချင်တာ။ဒါတော့အဓိကအဖြစ်ကိုလုံရအတွက်ကိုတာဝန်ယူတဲ့စိတ်ကဥပဒေရှိဖို့လိုတယ်။ကိုတလုံရအတွက်ကိုတာဝန်ယူရဲဆိုလို့ရှိရင်ညာဖြစ်လို့ရှိလို့ရှင်တော့ကိုမှားသလားကိုမှားတာဝန်ရှိသလားဆိုတော့ပထမစီစဉ်ရမယ်။အဲ့ဒါကိုဘမရဲ့လုတဲ့အလေးချက်မရှိဘူး။အများဖြင့်ဟိုဘက်ကဘာဖြစ်တယ်ဘယ်စဉ်းစားလဲ။ကိုဘက်ကဘာဖြစ်တယ်ဆိုတော့မစဉ်းစားဘူး။အဲ့ဒါကညီတို့ရင်ကျင်းမှုနဲ့ဆိုင်တယ်။အညရောရင်ကျင်းမှုကဟိုမျက်နှာပြက်မှောင်တိကျောက်တယ်မျက်နှာပြက်မျက်နှာမပြက်အောင်လို့ပေါ့နော်မျက်နှာမပြက်အောင်နေဖို့ဟာအဓိကဖြစ်နေတယ်မှန်မှန်ကန်ကန်နေဖို့ဟာအဓိကမဟုတ်အဲ့ဒါကြောင့်မလို့ဟိုဘာပဲမှားမှားမှားတာပြဿနာရမဟုတ်ဘူးဘူးဆိုမှားတတ်တာပဲဒီအမှားကိုပြင်နိုင်ဖို့ပြင်ရဲဖို့ဒီအမှားကိုပြင်နိုင်ဖို့ဆိုတော့နံပါတ်1ကမှားတယ်ဆိုတော့ဝန်ခံမှဖြစ်မှာမှားတယ်ဆိုတော့ရင်ဆိုင်မှဖြစ်မှာမှားတယ်ဆိုတော့မရင်ဆိုင်မနဲ့ဘယ်လိုလုပ်အမှားကိုပြင်နိုင်မလဲအဲ့တော့အဲ့လာပြီးမှကဲမှားတယ်ဆိုတာဝန်ခံလိုက်ပြီးကိုမှားပြီဆိုရင်ဘယ်လိုပြင်မလဲဆိုတာဒါဒုတိယစဉ်းစားရတယ်။အဲ့တော့ဘယ်လိုပြင်မလဲဆိုတာစဉ်းစားပြီးတော့လည်းဒါမှမှန်ကန်ကန်ပြင်တတ်ဖို့လည်းလိုနေတယ်။အမှားပြင်တာတောင်မှပြင်ပုံပြင်နည်းမှမဟုတ်လို့ရှိရင်ပို့ပြီးတော့ဆိုးသွားတယ်။အဲ့တော့ဟိုဗမာရေးအနေနဲ့အဲ့ဒီအခုပြည်ကဗမာပြည်မှာဆိုလို့ရှိရင်ဒီမိုကရေစီလမ်းကြောင်းသွားမယ်လို့ပြောတဲ့အခါကျတော့ဒီဒီမိုကရေစီလမ်းကြောင်းသွားမယ်လို့ပြောရုံနဲ့မပြီးသေးဘူးဒီမိုကရေစီလမ်းကြောင်းကိုမှန်မှန်ကန်ကန်သွားမှတကယ်ဒီမိုကရေစီရောက်မှာပေါ့ဟိုဒီမိုကရေစီလမ်းကြောင်းကိုမှန်မှန်ကန်ကန်မသွားလို့ရှိရင်လမ်းမှာဘေးချော်သွားမှာလေအဲ့ဒါကြောင့်ဗမာရေအနေနဲ့ဟိုကိုယ့်ရဲ့ဖဖေပြောခဲ့တဲ့စကားတစ်ခုရှိတယ်ပေါ့နော်ဖဖေရဲ့လက်ပြခုံမျိုးကိုရင်ဆိုင်ရဲတယ်ဆိုတာဗမာရေကကိုယ့်ရဲ့လက်ပြရဲ့ခုံမျိုးကိုကိုရင်ဆိုင်ရဲ့အောင်နေတာဒီလုတ်လက်ပြခုံမျိုးဆိုတာလည်းနားနေရကိုပုံပြသုံးသပ်နိုင်ရအပြဿနာဖြစ်ပြီးစနံပါတ်1ကငါဘာသာမှားတယ်အဲ့ဒါအမြင်ပြန်စဉ်းစားရတယ်ဒါအညီလို့ဆိုတာအော်တိုမက်တစ်ပဲကိုပြဿနာဖြစ်ပြီးစကိုဘက်ကဘာမှားသွားပြီလဲပေါ့နော်ကိုဘက်ကမှားသွားပြီလဲမှားတာရှိရင်ပြင်အမမှားဘူးဆိုလို့ရှိရင်တော့လုတ်ရှင်လုတ်တင်လုတ်ထိုက်တာအောင်ရဲရဲနဲ့လုပ်ဒါပေမဲ့ကိုမှမကန်ကန်သုံးသပ်ရဲဖို့ဆိုတာလည်းဒါလည်းတတ်တယ်အဲ့ဒီတတိကြတော့ဗမာပြည်မှာနေတယ်အဲ့ဒါကတော့ကလေးတွေပြုစုပြောင်းထောင်မှုနဲ့ဆိုင်တယ်အဲ့တော့သားသမီးတွေရှိတဲ့သူတွေတတိထားကြပါကိုကလေးတွေကိုဘယ်လိုပြုစုပြောင်းထောင်မှုကြားမလဲဒီကလေးတွေကိုအစတွေကငငယ်ကလေးကဒီလိုမှားတာလို့ရှိလို့ရှင်ကလေးတွေကိုကြောက်တော့ရှက်တော့မလုပ်အောင်ဗမာပြည်နဲ့လည်းလုပ်တတ်တယ်မှားသွားပြီဆိုရင်ရှက်တော့ကြောက်တော့လုပ်တယ်ဆိုမှားမှာတိတ်ပြီးဆိုးတယ်မှားတယ်ဆိုတော့ဝန်ခံမှာအဲ့လိုဆိုရင်မှားသွားတာဝီထန်နေလို့ရှိရင်သူကမျက်နှာပြတ်သွားတယ်သူကတံမိုးကျသွားတယ်လို့ဟိုထင်ရပါတော့။ဟိုမှားတဲ့ခါကျလို့ရှိရင်ဘယ်လိုပြန်ပြင်ရမလဲဆိုတော့အဓိကသင်ပေးရမယ်။အဲ့လိုဆိုရင်ဟိုမှားတဲ့ဆိုရင်ပြန်ပြင်လို့ရပါလားဆိုတာအဲ့ဒီအစိတ်နဲ့ကြီးလာလို့ရှိလို့ရှိရင်ကြီးလာတဲ့ခါကျတော့လေကိုမှားကိုပြင်တတ်တာပါ။နောက်အခုအမေရိကန်မှာရောက်နေတဲ့လူတွေတော့မသိဘူးပေါ့နော်။ဗမာပြည်မှာဆိုရင်တော့ဗမာထုံးတဲ့စင်သားရဆိုဗမာလူကြီးတွေကကလေးတွေမေခွန်းမေးတာမကြိုက်ဘူးစိတ်မရှိဘူးပြမဖြေဘူးအော်ဒါမေခွန်းရဲ့ထူကန်ကောဒီကလေးကအဲတခါလေလေကလေးဆိုလွယ်လွယ်ဖြေလိုက်တာပဲအမှန်လည်းမဟုတ်ဘူးနောက်တော့လို့ပြောင်းတယ်လို့လည်းအဲ့ဒါလည်းမလို့အောင်အဲ့တော့ဘာအဲ့လိုကြောင့်မလို့
ဘယ်လိုပုံမာရီကမိကုံးမမေးတာပေါ့ဟုတ်တကယ်ကိုမိကုံးမမေးတာမိကုံးမမေးတာကိုကိုကိုလည်းမမေးတာဘူးအများကြီးကိုလည်းမမေးတာအဲ့တော့တခြားပြောနေအန်တီတို့အန်တီတခါလေးနားထောင် VOA ကျွန်တော်ကြည့်ကြပါဦးကျောင်းကနော် VOA တို့ RF တို့ BBC တို့မှာပေါ့နော်မေးခွန်းနေမေးလို့ရှိရင်ဒါကမေးတဲ့လူတွေလည်းသတိထားမိမှာမေးတာတမျိုးဖြေတာတူတယ်ဖြေရတယ်ဗျာဒါတော့နေရစိတ်တူတယ်ကျမတို့စိတ်တူတယ်အမေးတာဒါမှလည်းလည်းဖြေတာအဲ့တော့အဲ့ဒီဟာလေအလေးအကျင့်ပဲကိုမေးဒါပေမဲ့နော်ဟိုရေဒီယိုပေါ်မှာဒီမျိုးလွတ်တော်ထဲမှာကြားပြီးတယ်ဟုတ်ပြောပြောပြောမယ်ဟာတခုပြောနေတာတတ်တာအကြောင်းရဟာတမျိုးသူ့ထွက်လာတဲ့ဟာတွေကဘာမှလည်းမဆိုင်ပါဘူးထွက်လာတာရှိတယ်အဲ့တော့အဲ့ဒီဟာတွေက training ပဲပေါ့အလေ့ကျင့်ဖို့ပဲအမေရိကန်မှာကြတော့ဒီဟာမျိုးကပို့ပြီးတော့လွယ်ကူလိမ့်မယ်ထင်တယ်ပကစားခါကိုငါဒီတင်ဟိရိုက်ထရီမဟိုဝီဇာအမရာလာတောင်ကိုဒီဘတော့အဘကန်ကမကန်ကိဇာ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 အာကိုဒီမင်းတိုက်ပနာနီဘီလခါရီမင်းမတိုက်ခါတလိရှိတော့တောင်ကိုဒီအိုက်ဒီကိဇာအစီနစီတုံးစီလေးစီငေါ်စီခေါစီခနိုင်စီဆိုင်စီကိုစီစီစီစင်းနေစီဟူးစောင်းရဲဘယ်ကပြဟွေးဟေးဟေးအေးခရုံခရုံဟူးကိစ္စတပြောင်းတပြောင်းတော့ကိစ္စတော့မခွေးကြီးပတ်ဆုံးဆုံးကြီးပြေပြီးတော့